ဒီညအစီအစဉ်တွေထဲ So many contradictory statements coming from all sides. ဟိုမုစ်ရေလက်ကြားပိတ်သလားဖွင့်သလားဆိုတဲ့နောက်ဆုံးအခြေအနေတွေအကြောင်းကြားကြဖို့ရှိသလိုမြန်မာဘက်ကိုကြည့်ပြန်ရင်လည်း မျိုးသားရေးဆိုရရဲ့လမ်းကြောင်းကလက်နက်ကိုင်တော်လှန်ရေးကိုအခြေခံပြဋ္ဌာန်းထားတယ်။ဗလာသလန်တော်နလန်လို့တော့ပြောလို့ရတယ်။သမ္မတဦးဝင်းမြင့်ကပါတီကိုဆုတ်ခွာသွားလိမ့်မယ်လို့ကျွန်တော်တော့မယုံကြည်ပါဘူး။ သမ္မတဦးဝင်းမြင့်ကို NUG သမ္မတအဖြစ်သတ်မှတ်ထားတဲ့အပေါ်မတူတဲ့သဘောထားအမြင်တွေအကြောင်းလဲစူးစီးတင်ဆက်ပေးဖို့ရှိနေပါတယ်ခင်ဗျာဟိုမုစ်ရေလက်ကြားကိုပြန်ပြီးပိတ်ဆို့ထားလိုက်ပြီလို့အီရန်စစ်တပ်ကပြောပါတယ်။အမေရိကန်ပြည်ထောင်စုဘက်ကလှုပ်ဆောင်ပေးရမှာတွေပြက်ကွက်နေတဲ့အတွက်ဖြစ်တယ်လို့ဆိုပါတယ်။မနေ့တောက်ကြနေ့တုန်းကတော့ဟိုမုစ်ရေလက်ကြားပြန်ပွင့်ပြီဆိုတဲ့သတင်းကောင်းကြားခဲ့ရပြီးကမ္ဘာဈေးကွက်အသီးသီးလဲအဲ့ဒီသတင်းကြောင့်အခြေအနေပြန်ကောင်းတဲ့ဘက်ကိုဦးတည်ခဲ့ပါတယ်။မနေ့တုန်းကလေးကတော့အမေရိကန်သမ္မတထရမ့်ဟာအီရန်နယ်ကြားငြိမ်းချမ်းရေးသဘောတူမှုရရှိမလားမချင်းဘယ်သင်းမောမှပင်လယ်ကွေးကနေထွက်မသွားနိုင်အောင်အမေရိကန်ကဆက်ပြီးပိတ်ဆို့ထားမယ်လို့ပြောခဲ့ပါတယ်။ရေလက်ကြားပြန်ပွင့်ပြီဆိုတဲ့ကြေညာချက်ထွက်လာပြီးတဲ့နောက်အခုလိုအီရန်စစ်တပ်ကပြန်ပိတ်ထားတယ်လို့မပြောသေးခင်အချိန်မှာရေနံဓာတ်ငွေ့ကြီး LPG တွေတင်ထားတဲ့သင်္ဘောဒီဇယ်နဲ့ရေနံနဲ့ရေနံဓာတုပစ္စည်းတွေသင်္ဘောတချို့ဟာဟိုမုစ်ရေလက်ကြားကိုဖြတ်သွားခဲ့ပြီးအိုမန်ပင်လယ်ကွေးထဲဝင်သွားတာကိုရေလမ်းကြောင်းဆိုင်ရာမှတ်တမ်းတွေကပြသနေပါတယ်။တနမန်ရေးဆိုင်ရာ BBC သတင်းတောက် James Lander ကအခုနှစ်ရက်အတွင်းဖြစ်ပျက်နေတာတွေအကြောင်းအခုလိုပြောပါတယ်။ So many contradictory statements coming from all sides. The Iranian side အခုနဲ့တခုကွဲလွဲနေတဲ့ကြေညာချက်တွေဟာဘက်ပေါင်းစုံစီကနေထွက်လာနေပါတယ်။အီရန်စီကနေလည်းဒွိဟများပွဲပြောဆိုချက်တွေကြားနေရတာမှာအီရန်နိုင်ငံသားဌာနကရေလက်ကြားအခုပွင့်နေပြီလို့ပြောထားချိန်မှာပဲအီရန်တော်လှန်ရေးတပ်ဆောင်တပ် IRGC ကတော့အဲ့လိုမဟုတ်ဘူးဆိုပြီးပြောပြန်ပါတယ်။အီရန်နိုင်ငံသားဌာနအနေနဲ့အီရန်ဘက်ကတကယ်လိုက်ရောပေးနိုင်တာတဲ့ပို့ပြီးပြောနေသလားဆိုတဲ့တွက်ဆမှုတွေလည်းရှိနေပါတယ်။သတိထားတဲ့နာကတော့တရားဝင်ကြေညာချက်တွေဘလို့ပဲရှိရှိလက်တွေ့မြေပြင်အခြေအနေတွေတကယ်ဘလို့ရှိနေသလဲဆိုတဲ့အပေါ်ဆက်စစ်နိုင်မှုလိုပါတယ်ဆိုပြီးပြောသွားတာပါတခါအမေရိကန်နဲ့အီရန်ညာငြိမ်းချမ်းရေးသဘောတူမှုကရောတကယ်တည်းနီးစပ်နေပြီလားဆိုတာမှလည်းပြောဆိုချက်တွေကွဲလွဲနေပြန်ပါတယ်ထရမ့်ကနီးစပ်နေပြီလို့ပြောတဲ့အချက်ဟာမမှန်ကန်ဘူးလို့အီရန်ပါလီမန်အကြီးအမှုကဆိုပါတယ်နှစ်နိုင်ငံကြားကွဲလွဲချက်တချို့ကိုညှိနှိုင်းနိုင်ခဲ့တဲ့ဆိုတဲ့အမေရိကန်သမ္မတရဲ့စကားဟာအီရန်ဘက်ကဖြေလျှော့လိုက်ရောမှုတွေလုပ်ခဲ့ရတယ်ဆိုတဲ့အဓိပ္ပာယ်မျိုးတက်ရောက်မှာကိုအီရန်ဘက်ကမလိုလားဘူးလို့ဒီဟရန်မျိုးတော်မှာရှိနေတဲ့ BBC သတင်းတောက်ကဆိုပါတယ်ဒေါ်နယ်ထရမ့်ပုံဖော်ပြောနေသလိုမျိုးအတိုက်အတာအထိမရောက်ရင်တော့သိတာလဲတိုးတက်မှုတွေရှိတဲ့လက္ခဏာမျိုးကိုတော့နှစ်ဖက်လုံးစီမှာမြင်တွေ့နေရတယ်လို့လည်း BBC သတင်းတောက်ကဆိုပါတယ်အသေးစိတ်တွေရှစ်ဆက်ဆွေးနွေးကြမယ်ဆိုတဲ့နှစ်ဖက်သဘောတူမှုတွေရရှိလာကြပြီလို့နားလည်ရပါတယ်တခါလက်ဘနွန်နိုင်ငံတောင်ဘက်ပိုင်းအပြည့်ရဲ့သဘောတူမှုကလည်းအတော်လေးခိုင်မာနေတာတွေ့ရပါတယ်ဒါပေမဲ့လည်းတိုက်ခိုက်မှုသေဆုံးမှုသတင်းမျိုးတော့ရှိနေပါသေးတယ်အစ္စရေးရဲ့ဒရုန်းတိုက်ခိုက်မှုတစ်ခုကြောင့်လူတစ်ယောက်သေဆုံးခဲ့ရပါတယ်လက်ဘနွန်တောင်ပိုင်းအယ်ခီယမ်မြို့မှာရှိနေတဲ့ BBC သတင်းတောက်ကာရင်တိုဘီကအခုလိုပြောပါတယ်This town and other towns in the area have seen very intense အခုကျွန်မရှိနေတဲ့မြို့အပေါင်းဝင်အနီးနားတခြားမြို့ရွာတွေမှာအင်မတန်ကြီးမားပြင်းထန်တဲ့ပောက်ကွဲမှုတွေမနေ့တောက်ကြနေတုန်းကဖြစ်ခဲ့ပါတယ်လူနေတိုက်တာတွေအပေါင်းဝင်အခြေခံအဆောက်အုံတချို့ကိုအစ္စရေးစစ်တပ်ကမိုင်းခွဲဖျက်ဆီးနေခဲ့တာလို့ယုံကြည်ရပါတယ်အဲ့လိုဖျက်ဆီးမှုတွေကြုံရတာလွယ်ပြီးတခြားကြီးမားတဲ့တိုက်ခိုက်မှုတော့မရှိခဲ့ပါဘူးလက်ဘနွန်နဲ့ငြိမ်းချမ်းရေးထိန်းသိမ်းနိုင်မှုရာကုလသမဂ္ဂကနေရာချထားတဲ့ UNIFIL လို့အတူကောက်ခေါ်တဲ့ငြိမ်းချမ်းရေးထိန်းသိမ်းရေးတပ်ဖွဲ့ဝင်တွေလည်းပြန်ပြီးကင်းလှည့်နေကြတာကိုတွေ့ရတယ်ဆိုပြီးပြောသွားတာပါကြားခဲ့ရသလိုဟော်မုစ်ရေလက်ကြားအရေးနဲ့ပတ်သက်ပြီးကမ္ဘာလုံးဆိုင်ရာစွမ်းရည်လောင်စာဆီကဏ္ဍရိုက်ခတ်တက်ရောက်ခံရစဉ်မှာပဲရုရှားရဲ့ရေနံတွေကိုမဝယ်ယူရေးပိတ်ဆို့ကန့်သတ်ထားချက်တွေကိုအမေရိကန်ကနောက်ထပ်တစ်လတိုးပြီးဖြေလျှော့ပေးလိုက်ပါတယ်အဲ့လိုမျိုးရုရှားရေနံတွေကိုဝယ်ယူခွင့်တက်တန်းတိုးပေးမှာမဟုတ်ဘူးလို့အမေရိကန်ကပြောခဲ့အပြီးရက်အနည်းငယ်အကြာမှာပဲတကယ်တမ်းမှာတော့ထပ်ပြီးဖြေလျှော့ပေးလာတာဖြစ်ပါတယ်အခုလိုနောက်ထပ်တစ်လတက်တန်းတိုးလိုက်တဲ့အဓိပ္ပာယ်ဟာဈေးကွက်ထဲမှာရုရှားရဲ့ရေနံစိမ်းစီတွေနောက်ထပ်တန်း100ထိအောင်ရောက်လာနိုင်တဲ့အဓိပ္ပာယ်မျိုးဖြစ်တယ်လို့နိုင်ငံခြားစီးပွားရေးမှာသမ္မတပူတင်ရဲ့အထူးတန်အဖြစ်ခန့်ချင်းခံထားရသူ Kirill Dmitriev ကပြောပါတယ်မြန်မာဘက်ကိုကြည့်ရင်တော့2021စစ်တပ်ကအာဏာသိမ်းကလေးကဖမ်းဆီးထားတဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ပေါင်းဝင်နိုင်ငံရေးအကျဉ်းသားအားလုံးကိုချက်ချင်းပြန်လွှတ်ပေးဖို့ကုလသမဂ္ဂအတွင်းမှုချုပ်အန်တိုနီယိုဂူတာရက်စ်ကတိုက်တွန်းပါတယ်ဒါအပြင်ခိုင်မာတဲ့နိုင်ငံရေးဖြစ်စဉ်တွေပေါ်ပေါက်လာနိုင်မဲ့အခြေအနေပတ်ဝန်းကျင်မျိုးတွေဖန်တီးပေးဖို့လဲနေပြည်တော်ကိုလက်ရှိချုပ်ခိုင်ထားသူတွေကိုကုလသမဂ္ဂအတွင်းမှုချုပ်ကတိုက်တွန်းတဲ့အကြောင်းသူ့ရဲ့ပြောခွင့်ရစတေဖန်ဒူဂျာရစ်ကဆိုပါတယ်အာဏာသိမ်းစစ်ကောင်ဆောင်ကအရက်ဝတ်လဲပြီးစစ်တပ်ကြောတော့နောက်ခံပြုလွှတ်တော်ကနေတဆင့်သမ္မတရာထူးရယူခဲ့တဲ့နောက်မြန်မာ21ရက်အကျဉ်းသားတွေကိုလူငင်းချမ်းသာခွင့်ပေးခဲ့တာမှာသမ္မတဦးဝင်းမြင့်ပါဝင်လာခဲ့ပေမဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကိုဆက်လက်ဖမ်းဆီးထားဆဲဖြစ်ပါတယ်
တခါထိုင်းနိုင်ငံရဲ့ဒုတိယဝန်ကြီးချုပ်လည်းဖြစ်နိုင်ငံရေးဝန်ကြီးလည်းဖြစ်တဲ့ Sihasak Phuangketkeow ဟာနေပြည်တော်ကိုလာမဲ့သတင်းပတ်ထဲသွားဖို့ရှိတယ်လို့ထိုင်းသတင်းတွေကဖော်ပြပါတယ်။သူ့ရဲ့ခီးစဉ်အတွင်းမှာသမ္မတနေရာရယူထားတဲ့စစ်ကောင်ဆောင်ဟောင်းဦးမင်းအောင်လှိုင်နဲ့တွေ့ဆုံမှုစီစဉ်ထားတယ်လို့လည်းဆိုပါတယ်။စစ်ကောင်ဆောင်ဟောင်းသမ္မတနေရာရယူတာနဲ့ပတ်သက်ပြီးအာဆီယံတစ်ဖွဲ့လုံးအနေနဲ့ကတော့မမြောက်ကြောင်းဂုဏ်ပြုလွှာမပေးပို့သလိုလာမဲ့မေလထဲမှာကျင်းပမဲ့အာဆီယံထိပ်သီးဆွေးနွေးပွဲမှာလည်းသမ္မတလိုမျိုးနိုင်ငံရေးယာရုကိုမြန်မာကိုကိုစားပြုခွင့်ပေးမှာမဟုတ်ဘူးလို့အာဆီယံအလှည့်ကျဥက္ကဋ္ဌဖိလစ်ပိုင်ရဲ့နိုင်ငံရေးဝန်ကြီးလည်းဖြစ်မြန်မာအရေးအာဆီယံအထူးပန်လည်းဖြစ်တဲ့ Miss Teresa Lazaro က BBC နဲ့ပြည်ပမေးမြန်းခန်းမှာပြောဆိုထားပါတယ်။ပုံရဟမင်းကြီးလီယိုဟာအာဖရိကတိုက်တော်တော်ကြွချီနေတာမှာလက်ရှိကမ္ဘောဒီနိုင်ငံနဲ့တက်ကြမြောက်နေအဖြစ်ရှိနေပါတယ်။အဲ့ဒီမှာသူနောက်ဆုံးဟောကြားတဲ့တရားဒေသနာတဲ့လူတွေအနေနဲ့အကျင့်ပြတ်ခြားဆမှုဒုစရိုက်မှုတွေကနေရှောင်ရှားကြဖို့နဲ့သဘောတရားတရားစကားရင်းမြစ်တွေကိုလူရက်ဖျက်ဆီးတာမျိုးကျူးလွန်ကြဖို့အတော်လေးအလေးပေးသတိပေးခဲ့ပါတယ်။အယ်ဂျီးရီးယားကနေကင်မရွန်းနိုင်ငံစီပုံရဟန်းမင်းကြီးကြွချီလာခဲ့တာဖြစ်ပြီးအခုတော့အန်ဂိုလာနိုင်ငံစီခီးဆက်မှာဖြစ်ပါတယ်ခင်ဗျာ။ BBC ကထုတ်လွှင့်နေတဲ့အစီအစဉ်တွေကို Radio Online နဲ့ရုပ်မြင်သံကြားတွေကသာမကပဲလူမှုကွန်ရက်တွေကလည်းဖတ်ရှုနားဆင်နိုင်ကြပါတယ်။ Facebook, YouTube, Instagram နဲ့ Viber တို့မှာဆိုရင် BBC News မြန်မာစာမျက်နှာကနေဖတ်ရှုနားဆင်နိုင်ပါတယ်။ BBC TV အစီအစဉ်ကိုမြစီမ TV မှာရှုစားနိုင်ကြပါတယ်။ကိုယ်ပဲနေရာပဲရောက်နေ BBC အစီအစဉ်တွေကလက်တကမ်းမှာပဲရှိနေပါတယ်ရှင်။ခုသတင်းလွှာတွေဘက်ကိုဆက်အောင်ပါတော်ရရှင်များခင်ဗျာဆက်အနာသိမ်းပြီး9နှစ်ကျော်ကြာဖန်စီပြီးမှလွှတ်ပေးခဲ့တဲ့သမ္မတဦးဝင်းမြင့်ကိုအခုချိန်ထိအောင်တောက်လျှောက်ကာလတွေမှာအမျိုးသားညီညွတ်ရေးအစိုးရ NUG ကသူတို့အဖွဲ့ရဲ့သမ္မတအဖြစ်သတ်မှတ်ထားပါတယ်ဒါဟာဦးဝင်းမြင့်ကိုNLDဖြစ်စေတဲ့အတွက် NUG ရဲ့သမ္မတအဖြစ်မသတ်မှတ်တော့ဘူးအမျိုးသားဒီမိုကရေစီဖွဲ့ချုပ် NLD ပါတီဝင်တချို့ကထောက်ပြပြောဆိုလာပါတယ်ဒီအကြောင်းကိုတော့ကိုမောင်စုစည်းပြောပြထားပါတယ်စစ်အာဏာသိမ်းပြီးတဲ့နောက်ပေါ်ပေါက်လာတဲ့မြို့သားညီညွတ်ရေးအစိုးရ NUG ကဦးဝင်းမြင့်ကိုသမ္မတဒေါအောင်ဆန်းစုကြည်ကိုနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဖြစ်သတ်မှတ်ဖော်ပြထားပါတယ်။အခုလွတ်မြောက်လာတဲ့ဦးဝင်းမြင့်ကိုမြန်မာနိုင်ငံသမ္မတအဖြစ်ဆက်လက်အသိအမှတ်ပြုထားဆဲဖြစ်တယ်လို့အမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီ NUCC ကမနေ့ကထုတ်ပြန်ပါတယ်။သမ္မတဦးဝင်းမြင့်ကိုမြန်မာနိုင်ငံရဲ့သမ္မတအဖြစ်ကုလသမဂ္ဂကမှတ်တမ်းတင်ထားဆဲဖြစ်ပါတယ်။လက်ရှိအသွင်ပြောင်းအစိုးရအဖွဲ့ကိုလက်နက်ကင်လမ်းစဉ်နဲ့ဆက်လက်တိုက်ခိုက်နေတဲ့ NUG ကဦးဝင်းမြင့်ကိုသူတို့ရဲ့ဦးဆောင်သူသမ္မတအဖြစ်ဆက်လက်ဖော်ပြနေတာကပြည်တွင်းမှာနေထိုင်နေရတဲ့သမ္မတဦးဝင်းမြင့်အတွက်လုံခြုံရေးရစိုးရိမ်ဖြစ်တယ်လို့ပြောဆိုသူတွေလည်းများလာပါတယ်။လက်ရှိနေပြည်တော်မှာနေထိုင်နေတဲ့ဦးဝင်းမြင့်ကတော့လက်ရှိနိုင်ငံရေးဖြစ်စဉ်တွေပေါ်မှာတစုံတရာမှတ်ချက်ပြုပြောကြားတာမရှိသေးပါဘူး။စစ်တပ်ရဲ့လက်တကမ်းမှာရှိနေတဲ့သမ္မတဦးဝင်းမြင့်ရဲ့အန္တရာယ်ရှိနိုင်တဲ့ကိစ္စရပ်တွေနဲ့လုံခြုံရေးအခြေအနေတွေကိုအမြဲထည့်သွင်းစဉ်းစားမှုရှိတယ်လို့ NUG ပြည်ထရေးနဲ့လဝကဒုဝန်ကြီးဦးကျော်နီက BBC ကိုပြောပါတယ်။ဒီတိုင်းမူဝါဒကလက်ရှိအချိန်ကြီးကိုရှိနေတော့မဲပေါ့နော်။ဒီလူတို့ရဲ့သဘောထားအတိုင်းဒါ NUG ကလည်းအခုချိန်ကြီးကိုသမ္မတအနေနဲ့ပဲကျွန်တော်တို့ဆက်ပြီးတော့လက်ခံထားရပါတယ်NLD ပါတီမှာဒေါအောင်ဆန်းစုကြည်ပြီးရင်ဦးဝင်းမြင့်ကဒုဥက္ကဋ္ဌ1အဆင့်ရှိတဲ့ထိပ်ပိုင်းခေါင်းဆောင်တူဖြစ်ပါတယ်။ဒါကြောင့်ဒေါအောင်ဆန်းစုကြည်ထိန်းသိမ်းခံထားရတဲ့ကာလမှာဦးဝင်းမြင့်ကပါတီကိုဆက်ပြီးဦးဆောင်နိုင်မယ်လို့မျှော်လင့်ကြောင်းပါတီဝင်တချို့က BBC ကိုပြောပါတယ်။ဒေါအောင်ဆန်းစုကြည်နဲ့ဦးဝင်းမြင့်တို့ပေါ် NUG ပေးရထားတဲ့ယာရုတာဝန်တွေကိုဖယ်ရှားပေးဖို့ပါတီတွင်းမှာတင်ပြထားပေမဲ့ပါတီက NUG ပေါ်ဩဇာလွှမ်းမိုးမှုမရှိဘူးလို့စမ်းချောင်းမြို့နယ် NLD အလုံးမှုဆောင်အဖွဲ့ဒုဥက္ကဋ္ဌဦးဘိုဘိုကပြောပါတယ်။သမ္မတဦးဝင်းမြင့်ကို NLD ပါတီအတွက်ဆက်ဦးဆောင်မဲ့သူတယောက်အနေနဲ့သာမြင်တွေ့လိုကြောင်းဦးဘိုဘိုကပြောပါတယ်အမျိုးသားညီညွတ်ရေးအစိုးရရဲ့နိုင်ငံရေးယုံကြည်ချက်လမ်းကြောင်းကလက်နက်ကင်တော်လှန်ရေးကိုအခြေခံပြဋ္ဌာန်းထားတယ်ဗျာဆိုတော့ကျွန်တော်တို့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့မူလပြဋ္ဌာန်းချက်ကရင်းချမ်းစွာသွားမယ်ဆိုတဲ့သဘောတရားမှပဲရှိတယ်ဗရာဒလန်တော်နလန်လို့တော့ပြောလို့ရတယ်ကျွန်တော်ရဲ့ဒီဥက္ကဋ္ဌတစ်ပေါ့နော်သမ္မတဦးဝင်းမြင့်ဟာပါတီကိုဆုတ်ခွာသွားလိမ့်မယ်လို့ကျွန်တော်တော့မယုံကြည်ပါဘူးပါတီမှာပဲသူရှိနေမှာပါတီကိုပဲဥဆောင်သွားလိမ့်မယ်သူကဒီမိုကရေစီကိုယုံကြည်တဲ့သူတစ်ယောက်ဖြစ်ပါတယ်မနေ့ကလူချင်းမှာ NLD သဘာပတိဦးဝင်းထိန်ပါတယ်လို့သတင်းတွေထွက်ခဲ့ပြီးမြဲလွတ်မြောက်ခြင်းမရှိခဲ့ပါဘူး။ဒါကြောင့်နှစ်ဆန်းတရက်လူချင်းမှာမပါဝင်လာတဲ့ဒေါန်ဆန်းစုကြည်ပါဝင်ဖမ်းဆီးထားသူအလုံးအမြန်ဆုံးလွှတ်ပေးဖို့ကိုကုလသမဂ္ဂအထွေထွေအတွင်းရေးမှူးချုပ်အန်တိုနီယိုဂူတာရက်ကမနေ့ကတိုက်တွန်းထားပါတယ်ခင်ဗျာ။ရုရှားကမြန်မာကိုရေနံစိမ်းကုန်ကျန်းတဲ့ရေနံထွက်ပစ္စည်းတွေရေရှည်အစီအမံနဲ့ထောက်ပံ့ပေးနိုင်ရေးသဘောတူညီမှုပါဝင်လျှက်စစ်နဲ့စွမ်းရည်ကဏ္ဍတွေမှာပူးပေါင်းဆောင်ရွက်ရေးတိုးမြင့်လှုပ်ဆောင်နိုင်မှုရာနှစ်နိုင်ငံကြားစာရွန်လွှာလက်မှတ်ရေးထိုးလိုက်ပါတယ်။လက်ရှိနေပြီးတော့အသွင်ပြောင်းအစိုးရနဲ့ရုရှားတို့ကြားဘာတွေပူးပေါင်းဆောင်ရွက်မလဲဆိုတာကိုတော့ကိုဟင်းကိုစိုးကပြောပြပေးမှာပါ။အသွင်ပြောင်းအစိုးရနဲ့သဘောတူလက်မှတ်ထိုးတဲ့ Investment Development Fund RC Investment ဆိုတာဟာရုရှားအခြေစိုက်အဖွဲ့အစည်းဖြစ်ပြီးတော့စီမံကိန်းတွေအတွက်ယင်းနှိမ့်မြုပ်နှံသူတွေကိုရှောက်ပေးပေးတာရုရှားနဲ့နိုင်ငံတကာယင်းနှိမ့်မြုပ်နှံသူတွေအကြားချိတ်ဆက်ပေးတာငွေကြေးထောက်ပံ့ပေးတာချင်းငွေတွေစီစဉ်ပေးတာမျိုးကိုလှုပ်ဆောင်တဲ့အဖွဲ့အစည်းလို့သိရှိရပါတယ်
ခုခါမှာတော့အရှိလေပိုင်းကဟော်မုတ်ရေလက်ကြားအရေးကြောင့်အကျက်ဆိုင်လာတဲ့73စီအရေးကိုဖြည့်ရှင်းနိုင်ဖို့အသွင်ပြောင်းဆိုရဘက်ကလှုပ်ဆောင်လာတာမျိုးလည်းဖြစ်ပါတယ်ရုရှားကနေရေနံနဲ့ဆက်ဆက်ပစ္စည်းနည်းပညာရရှိနိုင်ဖို့အသွင်ပြောင်းဆိုရရဲ့လှုပ်ဆောင်မှုပေါ်တင်နကမဟာဗျူဟာလေးလာရေးအဖွဲ့ရဲ့အမှုဆောင်ဒါရိုက်တာဦးသိန်းထွန်းဦးကတော့အခုလိုပြောပြပါတယ်ရုရှားဆိုရင်ဒါရေနံနဲ့ရေနံတွေပစ္စည်းတော်တော်လေးတစ်ကမ္ဘာလုံးတင်ပို့နိုင်တဲ့အဆင့်မှာရှိတယ်ပြီးတော့ဒါတွေကိုချက်လုပ်ပြီးတော့ဒီ73စီပြန်ထုတ်လုပ်မှဆိုလည်းသူ့ရှိရနည်းပညာရကျွန်တော်တို့ကအများကြီးအားသာချက်ရနိုင်တာပေါ့လောင်စာစီနဲ့ပတ်သက်လို့ကျွန်တော်တို့အစားထိုးစရာမရှိခင်မှာတော့ဘာဗျူဟာရမိတ်ဖက်ဖြစ်တဲ့ရုရှားနိုင်ငံနဲ့ပတ်သက်ပြီးချိတ်ဆက်ဆောင်ရတာအမှန်ကန်ဆုံးနည်းလမ်းပဲနိုင်ငံကြားငွေပေးချေမှုသဘောတူညီချက်တွေမှာလည်းရုရှားရူဘယ်နဲ့မြန်မာကျပ်ငွေကိုတိုက်ရိုက်သုံးစွဲတဲ့အထိကိုချိလာနိုင်တယ်လို့သိန်းထွန်းဦးကပြောပါတယ်။အဲ့ဒါပြင်ရုရှားနိုင်ငံကိုရောက်နေတဲ့လျှက်စစ်နဲ့စွမ်းအင်ဝန်ကြီးဦးကိုလွင်ဟာရုရှားနိုင်ငံ Inter-RAO ကုမ္ပဏီနဲ့တဝယ်ရေနက်စိတ်ကမ်းမှာကြောင်မီသွေးလျှက်စစ်တအားပေးစက်ရုံရေနံချက်စက်ရုံ LNG စိတ်ကမ်းနဲ့စက်ရုံတည်ဆောက်မဲ့ကိစ္စတွေကိုဆွေးနွေးခဲ့တယ်လို့ဧပြီလ18ရက်နေ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အသေးစိတ်သဘောတူညီချက်တွေရရှိခဲ့တာမျိုးရှိမရှိကိုတော့ထည့်သွင်းဖော်ပြတာမျိုးမရှိပါဘူး။တဝယ်ရေနက်စိတ်ကမ်းနဲ့ဆက်ဆက်ဒေသတွေရဲ့လက်ရှိအခြေအနေကိုဒေသခံတဦးက BBC ကိုအခုလိုပြောပြပါတယ်။စာဘေးလိုပါလို့ကျွန်တော်စီမှာမရှိဘူး။အဲစာဘေးမပြောနေဒီကျွန်တော်ဒေသဘက်ဒီရေလူနဲ့အဲ့လိုပဲတဲချောင်းနဲ့အဲ့လိုပဲနောင်နဲ့အဲ့လိုပဲဒီနိုင်ငံခြားသားနဲ့ဆက်ဆက်လို့တွားလို့လာလို့ရတဲ့အနေအထားမှမရှိဘူး။သူတို့ကသူတို့တက်တွေလုံခြုံရေးတွေနဲ့အများကြီးနဲ့တွားရင်နိုင်တော့ရနိုင်တာပေါ့ဗျာ။တော်တောင်လေးအဲဒီစာဘေးတွေကိုတော့လည်းတော့ဘူးတော့တွားနိုင်တယ်မပြတ်သွားမှာပဲဒီကြီးက။တက်လည်းရှိတယ်နဲ့ကင်လည်းရှိတယ်။တဝယ်ရေနက်စိတ်ကမ်းနဲ့အထူးစီးပွားရေးဇုံဟာ2008ခုနှစ်မှာစတင်ခဲ့ပြီးတော့ဗန်နာရေးအကျက်တဲကြောင့်ရပ်ဆိုင်းထားပြီးတော့2015မှာတော့မြန်မာဂျပန်ထိုင်း၃နိုင်ငံပူးပေါင်းကပြန်လည်စတင်မှုကြိုးပမ်းခဲ့ပါတယ်။ဒါပေမဲ့2021ခုနှစ်ဇန်နဝါရီလမှာအီတာလီယန်ထိုင်းကုမ္ပဏီရဲ့စီမံကိန်းအကောင့်ထဲပေါ်မှုနှိကွေးတာကြောင့်ကုမ္ပဏီရဲ့ယင်းနှိမ့်မြုပ်နှံသူအဖြစ်ကနေဖယ်ရှားခဲ့ပါတယ်။အဲဒီနောက်ပိုင်းကစလို့ဒီနေရာကိုရုရှားနဲ့အကျိုးတူဆောင်ရွက်ဖို့ဆွေးနွေးတာမျိုးတွေစတင်လှုပ်ဆောင်ခဲ့တာဖြစ်ပါတယ်ခင်ဗျာ။ဒီချိန်မှာပဲ CNG ဓာတ်ငွေကိုသုံးတဲ့ကားတွေကိုအခု AB လအကုန်မီနှစ်ပတ်လည်လာရောက်စစ်ဆေးခံမှုရာသက်ဆိုင်ရာအာဏာပိုင်တွေကအမိန့်ထုတ်ပြန်ထားပါတယ်ဒီအကြောင်းကိုတော့မတ်ရွှေပိုးနီပြောပြပေးမှာပါတဘာဝတငွေ CNG သုံးမော်တော်ယာဉ်တွေ CNG ဆလင်နာအိုးကိုခုလာတွင်အပီးမစစ်ဆေးရင် CNG ဝယ်ယူခွင့်ကန့်သက်ခံရမယ့်အပြင်အပီးရဆိုင်မှုပါခံရမှာပါနှစ်ပတ်လည်စစ်ဆေးမှုခံယူတာနဲ့ CNG ဆလင်နာအိုးစစ်ဆေးတာတွေကိုမော်တော်ယာဉ်သုံးတဘာဝတငွေဌာနမှာဒီလကုန်အပီးပြုလုပ်ရမှာဖြစ်ပြီး CNG ဝယ်ယူခွင့်စာအုပ်နဲ့ကတ်တစ်ထုတ်ယူရမယ်လို့စွမ်းအင်ဌာနကထုတ်ပြန်ထားပါတယ်လာရောက်စစ်ဆေးခံယူခြင်းမရှိတဲ့နှစ်ကျော်သုံးနေတဲ့9နှစ်ကျော်လွန်နေတဲ့ယာဉ်တွေကို2026ခုနှစ်မေလ1ရက်နေ့ကစပြီး CNGရင်စရင်ကနေပယ်ဖြတ်သွားမယ်လို့ဆိုထားပါတယ်။ဒါအပြင်နှစ်ပတ်လည်စစ်ဆေးခြင်းခံယူမှု9နှစ်ရင်တွေတဲ့တစ်နှစ်ကျော်လွန်ရင်3လ2နှစ်ကျော်လွန်မှာက6လ3နှစ်ကျော်လွန်ရင်9လ4နှစ်ကျော်လွန်ရင်တစ်နှစ်အဖြစ်ပြည်ထောင်သတ်မှတ်ပြီး CNG ဝယ်ယူခွင့်ကိုလည်းရပ်ဆိုင်းခံရမှာပါ။လက်ရှိအချိန်မှာအီရန်နဲ့အမေရိကန်စစ်ပွဲကြောင့်ပြည်တွင်းမှာလည်းဓာတ်ဆီဒီဇယ်ဆီတွေရှားပါနေပြီးဈေးနှုန်းမြင့်တက်နေတာကြောင့် CNG ရင်တွေကိုပိုသုံးစွဲနေတဲ့အချိန်လည်းဖြစ်ပါတယ်။အခုလိုစစ်ဆေးမှုပြုလုပ်ဖို့နဲ့ပြက်ကွက်ခဲ့ရင်အရေးယူခံရမယ့်အပေါ် CNG ရင်မောင်းတူပြောပြတာကသူက15နှစ်တစ်ကြိမ်တော့လဲရတယ်ဗျာဒီရတယ်တပန်းကုန်လာတခါလဲရတယ်နည်းနည်းဆိုတော့သုံးမရ16နှစ်လည်းသုံးလို့မရသူက15နှစ်တစ်ကြိမ်သူကအဲ့ဒီအိုးပြာသူက15နှစ်တစ်ခါကိုလဲလို့ရတယ်အိုးလိုက်ကိုလဲရတယ် CNG ကားတွေအဲ့လိုလုံးလဲဆိုတော့ခုနက CNG လုံးမဲ့ကားတွေကိုသူကချပေးမှာဒီကတော့ကလည်းချပေးမှာပဲဒီကားလည်း CNG ကြောင်းပြီးတော့လုံးပါပဲလေမော်တော်ယာဉ်သုံးသဘာဝတံငွေဌာနက CNG အိုစတင်ထုတ်လုပ်ခဲ့တဲ့ခုနှစ်ကစပြီး9နှစ်ပြည့်ရင်ပထမကြိမ်စစ်ဆေးတာဒုတိယ9နှစ်ပြည့်ပါကဒုတိယအကြိမ်ထပ်မံဖိအားခံနိုင်မှုစစ်ဆေးတာတွေပြုလုပ်ရတာဖြစ်ပါတယ်။ CNG အသုံးပြုတဲ့အခါအန္တရာယ်မဖြစ်အောင်နှစ်ပတ်လည်စစ်ဆေးရင်ပိုကောင်းတယ်လို့ရင်မောင်းသား20အထက်ရှိတဲ့ဝါရင်ရင်မောင်းတူပြောပြတာကပိုင်လိုင်းလေးစစ်လဲဘလို့မှထားမပါဘူးဒီကောင်လိုတယ်ဆိုတာကဒါကိုယ်ပမာလည်းသိတဲ့အတိုင်းတာယာတော့ပန်းပြောင်အောင်မောင်းတဲ့ကောင်သူကမစစ်လဲဘာမှမဖြစ်ဘူးဒါပေမဲ့ခုနကသူ့ရဲ့လောအရတာစစ်ဆေးပေးပြီးတော့လဲလဲနေကြတာဗျာခုနကအိုးထားပေါက်ပြီးသားမွေးတစ်ခါမှထားမပေါက်ဘူးသူ့ဝေးသွားတဲ့ကားတွေကတော်တော်များများစီကြောက်ပဲမီးလောင်တာများတယ်စီကြောက်ဖြစ်ပဲမဖြစ်ဝါချွတ်ကြောက်ဒီစီနဲ့မီးထလောင်မှာဒါပဲဘယ်ပစ္စည်းပဲဖြစ်ဖြစ်သူ့နဲ့သူညစ်စစ်ဆေးနေတော့သိချရတာပေါ့ဗျာCNG ရင်အသုံးပြုသူတွေဟာဘေးအန္တရာယ်ကင်းရှင်းစေဖို့မော်တော်ယာဉ်သုံးသဘာဝတံငွေဌာနကဆောင်ရွက်ပေးနေတဲ့ဘေးကင်းလုံခြုံမှုစစ်ဆေးခြင်းအစီအစဉ်တွေကိုအထူးလေးထားလိုက်နာဆောင်ရွက်ဖို့စွမ်းအင်ဝန်ကြီးဌာနကထုတ်ပြန်ထားတာဖြစ်ပါတယ်။